그 무행 후 저노 마 브리다 지네 메세 비비아디 그 무행 하슬로 시인 아메리칸 나이간 뉴욕 지사이 마지 뮤다 니뉴 예네 디모크라시 어떤 쿠비앙이 럭샤 무 카운시에 다이자 두우 핏 바레 투아 루방데 디모크라틱 파티 고 투라옹게 두 투우네 트리 듀엔 무 다원 고 두우 다원 유에 부에 두 핏 바레 나이가 이 아젠다 하운 띠약 레 두아 핏 케 바레 고모잉 냐 마비마 쿠핏 보니 레 쪼쪼 란장 나이가 이네 도왕산 수지 우성네 디모크라시 인하수네 타마라 우댕생 우성네 소야 아프네 디 부방 사용해유이 디 란장보리 에이 란장네네 디모크라시 스네시요 도와나이마라 다마모호로시로시인 1988동아로 루루옹자무지 아쿠 아라 나이간 리마루 타만 신뢰비로 디 리볼루션 난장네 디모크라시 나이간고 아욕 떠나이메 도 오 고모헤 이니네 블루미아 더보 타레 블루미아 미네레 냐 네네 신뻬 베이지 쳔마레 방고아 신에 세쿠니 시리로 이로니 피라긴 가테가 피라고 주방에레 테마 바게레 도나투 피게레 도요 저 루루 옹장무의 더보 더바와오 저 도로레이고 고랑 고자 더보 나레게 루루 옹장무이 두부 피고수라 아무튼 캣캣와 ของชื่อเสียชื่อเกเรสนะตะมันเฉ็ดเลยอกโหลมาตั้วซงซีเดมาซาราอสุยาอุเนวินอาตั่วเฉ็ดดิซีวายเสนิชิโอจาราดิตะนรุปะกะญิญุลาราดิเนาะเอ๊ะปองจองเตียปองตุมปาปิโดตะนรุปูญาปอกไว้เกเรโดตะนรุปิ๊บปอกเกราไดมันเนสิตะกะตะนรุอาจารย์แท้เนเนเกเรโดจาวตะนรุยีโรวุญญาบ้านไหนก็ไม่เอาปูแลกุละมาเสร็จตัดมาเลยโอเคดีนี้ที่กูตะนรุดิ เอ้ยจนเราแปลงงานกูนี่เหมี่ยวดีกูจนเราเนี่ยปองนะ73เนี่ยจ่อแกกูเป็ดอ่ะจนเราเมียว่าเนี่ยเปียตื่นเนี่ยอ่ะเอ้าแล้วดีรู้อ๋องจอมหมู่สรว่าอําเภอผิดออกผิดแค่ได้ผิดๆนี้ตะไม้มาผิดตาว่าแม่มาพี่มาสรุษิยรู้รู้อ๋องจอมหมู่นี้กูจนเราวินยุคของปูนูเนี่ยจนเราโกเรนกูจะตุ้ยเซนตรงอ่ะโอเควินยุคก็บาเปล่าเลยสรอูนูก็บาต้อแก่เลยสรตู้နိုင်ငံนี้ตะดันตะช่องตู้บัว အသက်70လောက်ရှင်လင်းအောင်ကြီးမားတဲ့လူအောင်ကြောင့်မှုကြီးဒီမမြင်တဲ့ဘူးလေ။ဘာမှပြီးလွတ်လပ်ရေးတူးတောင်းမှာဖြစ်ခဲ့တဲ့ထောင်းတောင်းကပြီးရောက်အောင်ဆိုတာလည်းပဲတကယ်တော့70လောက်ကြီးလောက်ကြီးမားခဲ့တယ်။မရှိဘူးလို့ဦးနှုတ်ကပြောခဲ့တယ်။ဟုတ်ကဲ့။အဲ့တော့ကျွန်တော်တို့ဆိုလိုချင်တဲ့သဘောကကျွန်တော်တို့ဘယ်လောက်ဒီတိုင်းတိုင်းပြည်တော်နဲ့နေလေအောင်မြင်ဆောင်မကြံ။တိုင်းနာပေါ
ဆရာနာရှင်စနေကတဘောတဘာဝဟာအမတန်ကိုရှင်တော်တော်လေးကိုစမ်းစမ်းကြည့်ကြည့်ဖြစ်တယ်ဟုတ်ကဲ့စစ်တပ်မှာပါတယ်တော့ကျွန်တော်တို့ကဘလူနည်းမှာကျွန်တော်တို့လူတိုက်ပေါ်ရနည်းဒီဆုံးခန်းနိုင်မရဘူးကျွန်တော်ဥပမာတောင်ဆန်းစုကြည့်ဆိုတဲ့ကဘာတိမမာတိလူကောင်းဆောင်နဲ့ရှိတယ်ကိုမင်းကိုနိုင်တို့ရှင်းနေကြောင်းကောင်းဆောင်နဲ့တောင်များရှိတယ်တိုင်းကောင်းဆောင်နဲ့ကျွန်တော်တို့အများကြီးရှိတဲ
ကျွန်တော်တို့ဗမာလူမျိုးတွေကတိုက်ရမှာမြတ်တယ်တိုက်ပွဲရမှာကျွန်တော်တို့အစ်စ်မှန်လွတ်လပ်ကြီးကိုကြီးတွေကျွန်တော်ယူဆတာများတယ်တကယ်တော့ပြန်စမ်းကြည့်လို့ရှိရင်ဗမာလွတ်လပ်ကြီးကျွန်တော်မှုဆိုတာလည်းပဲကျွန်တော်တို့ကကျွန်တော်တို့တိုက်ယူခဲ့လို့ရခဲ့တယ်ဆိုတာကျွန်တော်တို့ကအကြမ်းဖျင်းပြောပေးမယ်တကယ်တမ်းမှာကျွန်တော်တို့ကတိုက်ယူလို့ရခဲ့တယ်ဆိုတာထက်ကိုနည်းနည်းငါတိုက်ဖို့
ြာနေ ကျွန်တော်တို့ နှိမ့်နှိုင်းပြီးတော့ နိုင်ငံကြီးရ စိတ်ဆက်ဆွေးနွေးပြီးတော့ အဖြေရှာလို့ နောက်ဆုံးကျွန်တော်တို့ လွတ်လပ်ရေး ပန်းနိုင်ရ တကယ်တမ်းထွက်ပေါ်လာခဲ့တာဖြစ်တယ် တကယ်တော့စစ်တက်လာတဲ့ခါကျတော့ အင်္ဂလိပ်ကိုထွက်သွားဖို့ကျွန်တော်တို့ ဂျပန်စစ်တပ်တွေဝင်လာခဲ့တယ်လို့ပဲ ဂျပန်စစ်တပ်ထွက်သွားဖို့တော့လေကျွန်တော်တို့ကမာမင်တပ်တွေတံပြီးတော့ဝင်လာခဲ့ရတာပဲဖြစ်ခဲ့တယ်။လွတ်လပ်ရေးကကျွန်တော်ရခဲ့တာမဟုတ်ဘူး။ဟုတ်ကဲ့။အဲဒါကြောင့်မမာဒီလွတ်လပ်ရေးဒီပင်လေကျွန်တော်တို့ဒီတိုက်ရိုက်ရခဲ့တယ်လို့ပြောလို့ရှိရင်မပြည့်စုံဘူး။
문화권은 보정원생에 냉해이 이기 친이야 파사바라의 민영우야 보정원생은 너만 루이야 다이나 루이야 이냐 톡한 무이자 저는 루디 저는 앞에 저는 루 수유의 시작비가 약에다 피해대로 저는 루 사루 야 어 디그니 빼다나 아니면 저는 루 시리루마 저는 루 따이라게 하네 저는 루 띵바오나 세조기 저는 루 미여후 저는 루 빼가 아나제데 쿠레하면 마호베네 바마비 시작에 트위트위 저는 루 빼가 ထူးကြတဲ့အနေအထားတွေကြောင့်လည်းကျွန်တော်တို့မောင်းမြေလေးတာဖြစ်တယ်။တခါနဲ့နဲ့တိုင်းတော်လာမှုအကြည့်မယ်ဆိုလို့ရှိရင်ထောင်ကွာလေးလက်ချက်ကစတဲ့လာခဲ့ကြတာပဲ။ကျွန်တော်တို့နောက်ဆုံးဂရိတိတော်လာအင်းနေမီတာဒီမှာတိုင်းအားဘောင်းဆုံးဒီကောင်ငငယ်ကြီးဖွဲ့စည်းမှားဒီကောင်ကျောင်းသားတွေတော်မဲ့တိုက်နေကြတာပဲ။ကျွန်တော်တို့တိုက်ခင်နေရတယ်ဒီနေ့ကျွန်တော်တို့ဒီငငယ်ကြီးနဲ့တိုင်းတော်လာညော
Tamara udin se soya ye, nengai ye kencin bo ma, pini ye di yuko gwen nan ne di dodo nengai ye lan wu, jono ruwa loze ma, don chang yu. Jono shiku jono ruwa, ma chai wu lama kang mane, la jono yadi jono ruwa mu ya, dake ledo nengai ye ya, jono yadi jono chu, jono pini se miyo chi ye, nai ron yu ni jono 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 wa meto jo. တို့တော့နိုင်ငံရေးကိုကျွန်တော်တို့အတုံးချဦးသိန်းစိန်အစိုးရပေးလာတဲ့ခွင့်အနှံပေါ်မှာကျွန်တော်တို့အတုံးချပြီးတော့ကျွန်တော်တို့ခေါင်းဆောင်လူခေါင်းဆောင်တောင်းဆန်းစုကြည်နဲ့ကျွန်တော်တို့ရှေ့ရှေ့ချောင်းသားခေါင်းဆောင်တွေရဲ့တိုင်းသားခေါင်းဆောင်တွေရဲ့နောက်ကိုကျွန်တော်တို့လူလူကြီးကလိုက်ပါပြီးတော့ဖြတ်တမ်းမယ်ဆိုလို့ရှိရင်ကျွန်တော်တို့တစားချင်းကျွန်တော်တို့ဒီမိုကရေစီလမ်းကြောင်းမှာတဖြည်းဖြည
ဒီနေ့ဆိုတာဒုက္ခဆွေးနွေးလမ်းကြောင်းကိုကျွန်တော်တို့လုံးဝလမ်းမလိုက်ပဲပေးချပြီးတော့လူအောင်ကြောင်းမှုကိုပဲကျွန်တော်တို့ဆက်ပြီးဆွေးနွေးဖို့ကြိုးပမ်းမယ်ဆိုလို့ရှိရင်လုံးဝမဖြစ်နိုင်ဘူးလို့ကျွန်တော်မဆိုလို့ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော်တို့လမ်းကြောင်းကအရင်ခက်ခဲ့တယ်လူတိတ်နာမယ်ကျွန်တော်တို့ပေါ်ထွက်ကြသွားနိုင်တယ်တခါအာရဏဉာဏ်ရဲ့ဗမာနိုင
ကျွန်တော်ဒီကနေ့ကမ္ဘာစီးပွားရေးအင်အားကြီးနိုင်ငံကမ္ဘာဒီမိုကရေစီနဲ့လူလူ့ရှာမှုနဲ့လူနာမှုတိုက်ပွဲကိုအဆန့်ကျင်ဆုံးဖြစ်တဲ့တရုတ်နိုင်ငံရဲ့အနားမှာကျွန်တော်နေနေရဖြစ်တယ်။ကမ္ဘာမှာရှိနေတဲ့လူတိုက်ပွဲလူလူ့ရှာမှုတိုက်ပွဲလူခွင့်ရေးတိုက်ပွဲလူနာမှုတိုက်ပွဲအကုန်လုံးမှာရှိနေတဲ့အစိုးရဇိုးမှန်တယ်များကိုလိုက်ထောက်ပံ့ပေးနေတဲ့တရုတ်နိုင်ငံနဲ့တရ
ော့မှာအိန္ဒိယဒီနေ့သူ့ရဲ့ဘုဒ္ဓစီဘွားရာသူ့ရဲ့အိန္ဒိယရဲ့ငဘူမူလတန်ဖိုးတွေသူဆွံ့လွန်ပြီးတော့အချိုးစီဘွားကိုသူတို့ပြန်နေပြီတရုတ်နဲ့လည်းပြန်နေပြီအဲ့တော့ကျွန်တော်တို့ကကျွန်တော်တို့တရုတ်နဲ့အိန္ဒိယကြားမှာတည်နေတဲ့ပထဝီနေသားချော့ကျွန်တော်တို့ကလိဗျားနဲ့အီဂျစ်လို့ကျွန်တော်တို့အချိန်နဲ့တော့ကျွန်တော်တို့မတူဘူးဖြစ်တဲ့အတွက်ကြောင့်လက်ရှိကျွန်တော်တို့ကကိုယ်နိုင်ငံကိုယ်မြေကိုယ်တဘာဝနဲ့ပဲကိုယ်ရှိရနဲ့ကိုယ်သွားမယ်ဖြစ်တဲ့အတွက်ကြောင့်ဖြစ်နိုင်ဆုံးကတော့လူလူအုံသွားမှုလမ်းကြောင်းကိုကျွန်တော်တို့တိုက်တာထက်ဘူးလက်ရှိဒေါ်ဆန်းစုကြည်ခေါင်းဆောင်နဲ့မြို့သားတန်တဲ့တင်းနိုင်ရင်းနဲ့တွေ့ဆုံဆွေးနွေးလမ်းကြောင်းကနေပြီးတော့လက်ရှိကန်းလန်းလာတဲ့ဦးသိန်းစင်အစိုးရနဲ့တနိုင်ပြီးလက်တွဲပြီးတော့ကျွန်တော်တို့ဇာနိုင်လို့ပြမကြိုက်တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပေါင်းကိုကျွန်တော်တို့တစချင်းပြုတ်ဖြတ်ပြီးတော့နောက်ဆုံးတစ်နေ့ကျွန်တော်တို့ဒီ25နိုင်ငံစစ်တပ်ကနေလို့တော်တယ်မှာနေရာရတဲ့အရာကိုကျွန်တော်တို့ဒီဒီမိုကရေစီလမ်းကြောင်းကိုအသုံးချပြီးတော့ကျွန်တော်တစချင်းတောက်ကိုဖယ်ရှားသွားလို့ရနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမိုကရေစီနိုင်ငံကိုကျွန်တော်တို့တွတ်တော်လမ်းကြောင်းကနေပြီးတော့ကျွန်တော်တို့ရောက်သွားတဲ့လမ်းကြောင်းကြီးလူလူအတော်မှလမ်းကြောင်းထက်လမ်းနိုင်ငံတော်ကြောင်းလမ်းနိုင်ငံတိုက်ပွဲလမ်းကြောင်းထက်တိုင်းပြည်မှာလူလူတက်တာမယ်ဒီလူပြည်သားအများနဲ့တိုင်းသားအများတက်တော့တက်တာနဲ့ဒီမိုကရေစီနဲ့လွတ်လပ်မှုပန်းနိုင်စီကိုတွားဖို့ပို့ပြီးတော့အခြေကျွန်တော်တို့ပေးမယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီလိုရှင်းပြပေးပြီးတော့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်